အားလုံးပဲမင်္ဂလာပါ Pizza AutoCAD Solution Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဒီဗီဒီယိုလေးမှာပြောပြပေးမှာတော့ဒီ command line နဲ့ file tabs တွေဒီအောက်က model layout tabs တွေပေါ့နော်ပျောက်သွားတာဘယ်လိုပြန်ထည့်ရမလဲဆိုတဲ့ဟာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးမစခင် channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးသွားပါဦး Okay အဆူစလိုက်ကြရအောင်တော့အရင်ဆုံးဒီ command line လေးပြောက်သွားတာကိုဘယ်လိုပြန်လုပ်ရမလဲဆိုတဲ့ဟာလေးကိုပြောပြပေးပါမယ်အဲ့တော့ဒီ command line ပြောက်တာကို command အနေနဲ့ဆိုရင် command line ဆိုပြီးရိုက်ပြီးတော့မှပြန်ဖွင့်လို့ရတာပေါ့နော်ဒီမှာတစ်ခုရှိရ command line ပြောက်နေတာကို command ဘယ်လိုရိုက်မလဲပေါ့နော်အဲ့လိုလေးဆိုရင်ဘယ်လိုရိုက်မလဲဆိုတော့ဒီအောက်က dynamic input ဆိုတဲ့ဟာလေးကို on ထားလို့ရှိရင်ရိုက်လို့ရပါတယ် COMMANDLINE command line enter ဆိုလို့ရှိရင် command line လေးပြန်ရသွားပြီပေါ့နော်ဒီအောက်ကဒီ dynamic input ကဒီ static bar မှာမရှိဘူးဆိုလို့ရှိရင်သူကဒီဘက်ဘေးက customization ထဲမှာဒီ dynamic input ဆိုပြီးတော့အဲ့ဒီဟာလေးကိုအမှန်ချစ်ချစ်ထားပေးရမှာပေါ့နော်ပြီးတော့ရင်နောက်ဒီ command line ကိုပဲနောက်တနည်းဘယ်လိုဖွင့်လို့ရသေးလဲဆိုတော့ဒီ ribbon bar နေပါပေါ့နော်ဒီထဲက view tabs အောက်ကနေမှာဒီနာ palette ထဲမှာ command line ဆိုပြီးတော့မှရှိရပါတော့အဲ့ဒါလေးကို click ပြီးတော့မှဒီမှာ on off လုပ်ပြီးလဲရတယ်နောက်ထပ်အလွယ်ဆုံးတနည်းကတော့ဒီ keyboard ရဲ့ control နဲ့9နဲ့ key ကို drag နှိပ်ပြီးတော့မှဒီ command line လေးကိုပြန်ဖော်လိုက်လို့ရပါတော့ဒုတိယတစ်ခုအနေနဲ့ဒီ file tabs လေးတွေပြောင်းနေတာကိုဘယ်လိုပြန်ဖော်ရမလဲဆိုတော့ဒီ file tabsလေးတွေအတွက်ဆိုလို့ရှိရင် command နဲ့ဆိုလို့ရှိရင်တော့သူက file tab command ပေါ့နော်ဒီမှာ file tab ဆိုပြီး enter ခေါက်လိုက်တာနဲ့ဒီနာ file tab စီပြန်ပေါ်သွားပြီပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဒီ ribbon bar သွားချင်တယ်ဆိုရင်စောလိုပဲဒီ view tabs အောက်ကနေမှာဒီ interface ထဲမှာ file tab ဆိုပြီးတော့ရှိရပါတော့အဲ့ဒီဟာလေးတော့ပြန်ဖွင့်ပေးလဲရတယ်နော်အဲ့လိုမဟုတ်ပဲဒီ option တွေကနေပြင်ချင်တယ်ဆိုလို့ရှိရင်ဒီမှာ right click လေးတစ်ချက်နှိပ်ပြီးတော့ဒီအောက်မှာ option ဆိုပြီးရှိရဲ့ option တွေကဒီ display tab အောက်မှာဒီမှာ file tabs display file tab ဆိုပြီးရှိရပါတော့အဲ့ဒါလေးကိုအမှန်ချစ်လေးဖြစ်နေမှာဒါလေးပေါ်မှာပေါ့နော်အဲ့တော့အမှန်ချစ်လေးပြုတ်နေဆိုရင်အဲ့ဒီအမှန်ချစ်လေးကိုချစ်ပြီးတော့မှ apply okay ဆိုလို့ရှိရင်ရပြီပေါ့နော်ဒါတော့ file tabs လေးပြန်ပေါ်တဲ့နေပေါ့နော်တော့နောက်ဆုံးတစ်ခုအနေနဲ့ဒီအောက်ကဒီ model layout ပေါ့နော်ဒီ model layout tabs လေးတွေပြောင်းနေအောင်ပြန်ပေါ်ဖို့အတွက်သူ့ကိုလည်း command အနေနဲ့ဆိုရင်တော့ layout tabs ဆိုပြီးတော့မှရိုက်လိုက်ရမှာနော် layout layout sorry layout tabs ဆိုပြီးတော့မှဒီနားမှာ value က0ဖြစ်နေတာပေါ့နော်အဲဒီ0လေးကို1ပြန်တောင်းပေးလိုက်လို့ရှိရင်ဒီမှာ model layout tab တွေပြန်ရပြီပေါ့နော်သူ့လည်းအဲ့လိုပဲဒီ ribbon bar ကနေဖွင့်ချင်တယ်ဆိုရင်ဒီ view tab အောက်ကဒီ interface ထဲမှာ layout tab ဆိုပြီးရှိရဲအဲ့ဒီဟာလေးနဲ့ဖွင့်ပိတ်တက်လုပ်လည်းရပါတော့နော်အဲ့လိုပဲ option တွေကပြင်ချင်တယ်ဆိုလို့ရှိရင်လည်းဒီ option ထဲမှာဒီ display tab အောက်ထဲမှာဒီနားမှာ layout element ဆိုတဲ့အောက်မှာdisplay layout and model tab ဆိုပြီးရှိရပါတော့အဲ့ဒါလေးအမှန်ချစ်လေးလုပ်ပြီးပြီးတော့မှပြန်ဖော်လို့ရပါတော့ apply okay ဆိုရင်ရသွားပါပြီအားလုံးပဲအဆင်ပြေမယ်လို့ပြောနေပါတယ်ဒီဗီဒီယိုလေးထဲမှာပြပြပြီးသွားတဲ့နည်းလမ်းလေးအပြင်နောက်ထပ်နည်းလမ်းလေးတွေရှိရဆိုရင်လည်း comment မှာဝေမျှပေးသွားလို့ရပါတယ် AutoCAD နဲ့ပတ်သက်တဲ့တခြားသိချင်တာလေးရှိရဆိုရင်လည်း comment မှာမေးသွားလို့ရပါတယ်အားလုံးပဲဒါပျော်ရွှင်တဲ့နေ့လေးတစ်နေ့ဖြစ်ပါစေ